ဒုဒ္ဓမနာဟုသောကထကာရဝကေတမေဝတုတမေကေနဘာတိတံဘောနလေသူဗန္တိသေတ္တာနာမဘောနလနံနဂရံဩတရေနာသေတ္တာသိံသဘာဝနေအာယသမတာကုမာရကတပိနာဘာယသိင်္ဂကညံအရဘဘာတိတံဘာယသိတ္တဗန္တိရာဇေညတ်သဇေဝရူပံဘဘကံဒိဋ္ဌိကတံဥပ္ပန္နံဟောတိဣတိပိနတိပရောလောကောနာတိသန္တာဩပပါတိကာနာတိသုကတာဒုက္ခတာနံကမ္မနံဖလံဝိပါကောတိသတမိန်ဗန္တိဝတ္ထုသမိန်ပါတိတံဥစေရာဒိဋ္ဌိနာတိကာဒိဋ္ဌိရောကောဘယ်ရှင်း၍သမ္မာဒိဋ္ဌိယူ၌ဒီစေယံဥပမာရောများစွာတို့ဖြင့်ဝေဖန်၍ဟောပြရာဖြစ်သောပါယာတိမြည်သောသုတ်တန်တရားဒေသနာတော်ကိုအဘယ်ရရေတန်၌အဘယ်ပုဂ္ဂိုလ်ကိုအကြောင်းပြု၍ဘယ်သို့သောအထုပ်ပါတိကြောင့်အဘယ်မြည်သောပုဂ္ဂိုလ်ကဟောကြားထားခဲ့ပါသနည်းငါရှင်ကောသလအတိုင်းအဝံအပါသေးတပြမျိုးသို့သေးတပြမျိုးမှမြောက်အရဝဲရင်တဲ့ရင်တိုက်တော်အရာ၌အရှင်ကုမာရကတ္တပမထေသူမြတ်သည်ဘာယာတိအမည်ရှိသောအဘိသိက်မခံရသောမင်းကိုအကြောင်းပြု၍ဟောကြားတော်မူအပ်ပါသည်ဘာယာတိအမည်ရှိသောအဘိသိက်မခံရသောမင်းအားဤလူပြည်လောကမှတပါသောနတ်လောကငရဲလောကဟူ၍မရှိဤဘဝမှာသုတေတိရှိသောတဖန်နောက်ဘဝဝယ်ပฏิသန္တေတိနေရာခြင်းမရှိကုသိုလ်အကုသိုလ်ကံတို့၏အကျိုးဝိဘက်တရားဟုမရှိဟု၍ယုံမာသောအယူတရားဖြစ်ပွားစေရရှိပါသည်ထို့သို့ဘာသာတိရာဇညမင်းဤဩစေရာဒိဋ္ဌိနာတိကဒိဋ္ဌိဖြစ်ခြင်းဟူသောအကြောင်းအထုပ်ပတ်ကြောင်းဤပါယတိသုတ်တံဒေသနာတော်မြတ်ကိုကုမာရကန္တဗမထီသူမြတ်သည်ပညာဟောထားတော်မူခဲ့ပါသည်အရှင်ဘုရားတထာဟုသောပါယသိတရာဇင်ညာသအတ္တောဒိဋ္ဌိပက္ခာသနာသာပါယသမတော်ကုမာရကန္တဗထေရသာဒိဋ္ဌိဝိနိဝေဒနာကထာသအနေကဝါရံအာဂတံတထာဟုသောပထမံပါယတိရာဇဉ်ညောအတ္တနောဒိဋ္ဌိံကထံပကာသေးတိကချင်းစာယတမကုမာရကတဘောဓမ္မိစာဒိဋ္ဌိံဝိနိဝေထေတိပါယတိဗန္တိရာဇဉ်ညောအာယသမန္တံကုမာရကတပံဥပသင်္ဂမိတဝါဧတရောသအဟံဟိဘောကတပဧဝံဝါဒီဧဝံဒိဋ္ဌိဤတိပိနာတိပရောလောကောနာတိသန္တာဩပပါတိကာနာတိသုကတဒုက္ကတာနံကမ္မနံဖလံဝိပါကောတိဧဝံခောပဏိပါယာတိရာဇဉ်ယောအတ္တနောမိစ္ဆေယမိစ္ဆာဒိဋ္ဌိအာယသမတောကုမာရကတပသသန္တိကေပကာတိတိအာယသမအစကုမာရကတဘောသေခိကာရဏံသန္တိယဒုရိယဥပသေခိကာရဏံသန္တိမာဒုရိယဥပမံဓတတဝါဘာယာသိတ္တရာဇညတာတံပပကံဒိဋ္ဌိကတံဝိနိဝေထေတိသောပါယတိသုတ်တံတရားတော်၌မိဒိတ်မခံရသောပါယတိမေဤမိမိအယူကိုပေါ်ပြသောစကားနှင့်အရှင်ကုမာရကတ္တဗမထေရီသောမိစ္ဆာအယူကိုဖြစ်ရှင်သောစကားတော်သည်အကျိန်မောင်းများစွာထပ်ခါထပ်ခါလာရှိကုန်၏
တို့များစွာထက်ကထက်ကလာရှိတော်အခြေအတင်းစကားတော်တွင်ခြေဥစွာပါရသည့်ရာဇင်ညသည်မိမိ၏မှားယွင်းသောမိစ္ဆာယူကိုအဘယ်သို့လင်ဖော်ပြပါရနည်းအရှင်ကုမာရကသဗ္ဗမထေရှင်မထေရများကလေးထိုမှားယွင်းသောမိစ္ဆာယူကိုအဘယ်သို့လင်ဖြစ်ရှင်းတော်မူပါသနည်းငါရှင်ဘာယာတိရာဇညမင်းတရားတိအရှင်ကုမာရကသဗ္ဗမထေရှိရာရှင်တိုက်တော်သူဒေတပြရွာသာပုံနာသူကျွဲတို့ခြံခြံ၍သွားရောက်ပြီးလင်အရှင်ကုမာရကသဗ္ဗမထေကိုဤသို့လျှောက်ထားပါသည်ဟိုအရှင်ကသဗ္ဗအကျွန်ုပ်သည်ဤသို့အယူရှိပါ၏ဤမည်ဤမည်သောအကြောင်းကြောင့်ဤလူပြည်လောကမှတပါးနတ်ပြည်လောကဟု၍၎င်းငရဲပြည်လောကဟု၍၎င်းမရှိနိုင်ပါဤလူပြည်မှစုတည်သောသတ္တဝါတို့သည်တပံဘဝသေဝေပฏิသန္တိတည်နေသည်ဟု၍မရှိနိုင်ပါကောင်းမှုမကောင်းမှုပြုပြုသမျှသောကုသိုလ်အကုသိုလ်တို့၏အကျိုးဝိဘက်တစ်စက်မျှမရှိပါဤသို့လင်အကျွန်းလုံးသည်အယူရှိပါသည်ဟု၍ဘာယာတိရာဇင်ညာမင်းသည်မိမိ၏မိစ္ဆာယူကိုအရှင်ကုမာရကသဗ္ဗမထေရမြတ်အထံ၌ထင်ရှားစွာဖော်ပြခဲ့ပါသည်ထိုအခါအရှင်ကုမာရကသဗ္ဗမထေရမြတ်သည်ဒေနာဤရာဇင်ညာတင်ကြီးဝဋ်ထပတိပုစိတ်သာမိအစာရှိသည်ဖြင့်သို့တပြီးကဘာယာတိရာဇင်ညာမင်းဤအရာဝဲသင့်ကိုပင်တဖန်ပြန်၍ငါမေးပါမည်အသင်နှစ်သက်ကျေနပ်သည့်အတိုင်းဖြေဆိုနိုင်ခွင့်ရှိပါသည်ကောင်းငင်ကနေလာနှပါတို့ကိုညွှန်ပြတော်မူပြီး၍ဤယခုသင်တို့ငါတို့မြင်နေရသောကောင်းငင်မှာသွားသည့်နေယထာလယထာတို့သည်ဤလူပြည်လောကကလေလောလို့မဟုတ်နတ်ပြည်လောကကလေလောထိုနေယထာလာယထာနှပါတို့သည်လူသားတို့ပင်ဖြစ်လေသလောသို့မဟုတ်နတ်သားတို့ပင်ဖြစ်လေသလောဟုမိမြန်တော်မူပါသည်ထိုခါပါရသီရာစင်ညာမင်းတရားဤစိတ်နှလုံးဝဲအကယ်၍ငါသည်နေလာတို့ကိုဤလူပြည်လောကကဟုဖြေဆိုလိုက်လင်အသင်ရှိခါကနေလာတို့ရှိရာတို့ရောက်ခုပါသလောမည်၍မည်မြအတိုင်းအထွာရှိပါသနည်းစသည်ဖြင့်ငါအာမေးမြန်ဖွဲ့နှောင်တော့မည်သို့မေးမြန်ဖွဲ့နှောင်လည်းငါဒီမဖြစ်နိုင်ပဲရှိခြင်းမည်ဟုအောင်းမေးမထင်ပြီလေဤမေဘောကသဘာသန္တိမသူရိယာပရသမိန်လောကေနာဤမသမိန်စာရှိသည်ဖြင့်အရှင်ကသဘာအကျွန်ုပ်တို့ယခုမြင်နေကြရသောနေလနှစ်ပါးတို့သည်ဤလူပြည်လောကကမဟုတ်ပါနတ်ပြည်လောကကပင်ဖြစ်ပါတော့သည်သို့နေယထာလာယထာတို့သည်အတွန်းဝဲနေနသနာလနသာတို့ချင်းရှားရှိကြသဖြင့်လူမဟုတ်ကြပါနတ်သားစင်စစ်ဖြစ်ကြပါသည်ဟုပြန်ကြားလျောက်ထားလေသည်ထိုကားရှင်ကုမာရကသဗ္ဗမထေသူမြတ်ကဤမိနာပြီးခေါ်သေးရာစင်ညာပရိယာယေနာဧဝံဟောတုဤဒီပီအာတိပရောလောကောအာတိတန္တာဩဘပါတိကအစာရှိသည်ဖြင့်ဘာယာတိရာဇင်ညမင်းဈင်ယခုဒိဋ္ဌခြင်းနှင့်လျောက်ထားအပ်သောအကြောင်းဥပမာဖြင့်ပင်လျှင်ဤလူပြည်မှတပါးနတ်ပြည်လောကအပေလောကဟု၍ရှိကြောင်းဤဘဝမှာစုတေကွယ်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 လွန်ခဲ့သည်ရှိသောဤဘဝမှာစုတေသေးလွန်ခဲ့သည်ရှိသောကံအားလျောစွာနတ်ပြည်လောကအပဲ့ပြည်အပဲ့လောကသို့ကြာရောက်ရအကြောင်းကိုသင်ယုံကြည်ပါလေကုသိုလ်အကုသိုလ်ကံပြုပြုသမျှတို့၏အကျိုးဝိဘက်ထင်ရှားရှိသည်ကိုသင်ယူရှိပါလေဟုမဟာကရုဏာသောပြဋ္ဌာန်း၍အရှင်ကုမာရကသဗ္ဗမထေရသည်ဘာယာတိရာဇညာမင်းတရား၏မောင်မာသောမိစ္ဆာယူဝါဒကိုဤသို့ရှင်ပြသုတ်တင်တော်မူခဲ့ပါသည်အရှင်ဗျာ။
ru baru auda baru ko auda ayatama kumara kadava maya deita rajanyata maisariri gata padama vimukhi buddhata pisethato pralokan dhavidva dhammaisari jainvini vetheti kaumavesa kaumavesa ngasin asin kumara kadava machinyati သုရဘောင်တရားကိုမျက်နှာလွှဲနေသဖြင့်သုရဘောင်တရားကိုမျက်နှာလွှဲ၍သင်္တင်စွာနှလုံးမသွင်းသဖြင့်မှားရင်သောယူရှိနေသောဘာယာတိရာဇင်ညာအာတို့မှားရင်သောမိစ္ဆာယူသောမြေမောင်အားဖြင့်နတ်ပြည်လောကနှင့်သက်ဆိုင်သောနေလာတို့ကိုညွှန်ပြ၍ သောမာရင်သောမိစ္ဆာယူသောရှင်လင်းတော်မူသည်မှာကောင်းလာပါသည်စွာငါရှင်အတနောဝါရံပဋိဌာပေတိကထင်းစာယသမဂုမာရကာသဘောဓမ္မိစ္ဆာဝါရံဗဟရမေနသူနိဂံနေကေတဝဓမ္မဝါရံပဋိဌာပေတိဒုနိယေမနာဗန္ဒေပါယတိရာဇင်ယော อันโนมิตรเมเสญญาติตาโลหิติทุสริตาตะเมงกิโนกาลังกะติตานกะปริยายันตะติตวะอัตโนมิสสาวาทังปฏิฐาปิติอายตมาสะกุมาราคัตตโบโสราอุปมายะดังมิสสาวาทังตาธัมเมนาตุเนกะหิตังเนกะหิตวะ ธรรมวาทังปฏิฐาปิติเนลาโรโกปอปะ၍มายินทมิสสาวาระโกสิงคุมาราคาตวะกะภิชินโนมุโดอะคาบายาติราชิญญะติดุติยะอะเจนทะสิ้นฤเวโดมิมิวาระเนสะลิ้นฤเวโดโดอะทาวะทะติเตตาระกะจังยุติโกพอปะปิลิน มิมิเมสสาวาระโกตีดังอองจ้อสุยามาทะนีโทโดเปียวสอดอะคาอะชินกุมาราคาตะบะมะทีเมกาลีโทมายินทมิสสาวาระโกอะเบปงเบนี้ภิญตยานีลังจะซวาตะบาวะจะซวาปัยมัยเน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 นอมุยเวอะเบปงอะเบนี้ภิญมังกังโตตัมมาวาระโก มังคังโตธรรมวาระโกตีดังเสวาทะนีงาชินลานิอุปมาโดภิญเทญชาสวาปะปี้โดอะชาเมนัยบายานีราสัญญามินเตยาติเกงสาปิบวงกะตะโบเอวะมาทาโคเอวะเมอิทาโหติอะสาชิติภิญอะยิงกะตะบะติอีโตเปียวสูเสกามู อียาเวอจุนุยยุมามุชีสุเกปิเตยไตอีลุปิโลกามาตะบานัปปิโลกอะเปโลกะหุยวยมะชีสุเตติมานอกกาละเวตะมะลุงบวะไนปฏิทานิตีเนยะติหุยวยมะชีก้าวมุมะก้าวมุตุเสยไอตุเสยไอตุอิอโจหุยวยมะชีหุเป็นเยยูเมไดยูชีเวนิบาติหุเตียวทาบาติ โลกาရှင်กุมารกัตตปะกะอีโซอยู่โพยันติอะอะท่องอะทะปะไหนโซอะจ้องลงดอกสว่าสิบาตะละหุเมียนบาติโลกาจินชาสิไหนมาจ้องเปียวจาดอกอะกะโทอะท่องทะอุปมาสกาโกเปียวจาบาหุရှင်มาရှင်กุมารกัตตปะกะเมียนจาดอกอะคันอะရှင်กุมารกัตตปะอีโลกาเวจนุอิ ช่วยမျိုးရင်းချမိတ်သင်္ဃာဖြစ်ကြသောဘာနာတိပါဒအာဒိနတံစားရှိသောဒုစီယသမားတို့ထင်ရှားရှိကြပါသည်ထိုဒုစီယသမားတို့သည်ဒေဂာနိအခါကာလသို့ရောက်ရှိသောအခါမြင်းထန်းစွာအနှနှိမ့်ဆက်ခြင်းကိုခံကြရပါသည်တပန်းပြန်၍ဤယောဂါမထတော်မြည်မဟုတ်ဟုအကျွန်ုပ်ပြီးသောအခါ သောဒုစီယသမအကျွန်ုပ်၏အဆွေမျိုးခင်မွန်းများထံသို့သွားရောက်ပြီလျှင်အမောင်းတို့ဤလောကဝယ်အချို့သောရဟန်းဘုံနာတို့ကဒုစီယသမတို့သည်သုတိပြကြွေးသေးလွန်သည်မှာနောက်ကာလဝယ်
အပင်ရရဲ့သို့ကြာရောက်ရာအကြောင်းဝါဒစကားပြောကြကြပါသည်အမောင်းတို့သီလီပါဏာတိပါဒအစရှိသောဒုစရိုက်တို့ကိုပြုလုပ်ကြသောသူတို့ဖြစ်ပါသည်အကဲ၍ထိုယဟန်ဘုံနာတို့ပြောဆိုတဲ့စကားသည်မှန်ကန်သည်ဖြစ်ပါမူအမောင်းတို့သည်ဤဘဝမှာသုတိပြည့်ကျွေသေးလွန်စေအပင်ရဲ့သို့ကြာရောက်ရပါမည်အကဲ၍အမောင်းတို့အပင်ရဲ့သို့ကြာရောက်ခဲ့ပါလင်ကျွန်ုပ်ထံသို့ပြန်ကြ၍ဤမည်ဤမည်သောအကြောင်းကြောင့်ငရဲလောကဆိုတဲ့လူပြည်လောကမှာတပါငရဲလောကရှိကြောင်းလူပြည်လောကကသုတေလင်ငရဲဘဝပဋိသန္ဓေနေရကြောင်းကောင်းမှုမကောင်းမှုတို့ဤကုသိုလ်အကုသိုလ်မှုတို့ရဲ့အကျိုးပဲရှိကြောင်းကိုပြန်ကြပါဟုမှာထားလိုက်ပါသည်ထိုမှာထားခံရသောအကျွန်းတို့ဤအဆွေမျိုးမိတ်သင်္ဃာတို့သည်ကောင်းပါပြီဟုဝန်ခံပြီလင်သုတိပြကျွေးသေးလွန်း၍သွားတော်လီယနေ့တိုင်အောင်လူကိုယ်တိုင်လိလာ၍မပြောကြဓမ္မံသူ၍လည်းမပြောကြပဲရှိပါသည်ဤအကြောင်းကြောင့်ပင်အကျွန်းုပ်သည်ဓမ္မလွန်းလောကမရှိဟု၍၎င်းဤဘဝမှာသုတေလင်ပြီးတာပဲပြတ်တာပဲဟု၍၎င်းကောင်းမှုကုသိုလ်မကောင်းမှုအကုသိုလ်ကံတို့ရဲ့အကျိုးပဲပဲမရှိဟု၍၎င်းအကျွန်းုပ်ရဲ့ယူရှိပါသည်ဟုပြောကြသောအခါအရှင်ကုမာရကတပတိသို့တပြိလာဒါစင်ညသင်ကိုပင်ဤရာ၌ပြန်၍မေးပါမည်သင်နှစ်တဘောကြသလိုဖြေဆိုးနိုင်ခွင့်ရှိပါသည်သင်ဤနိုင်ငံဝယ်သင်ဤအမှုတန်းမင်းယောက်ျားတို့ကခိုးသားတယောက်ကိုဖမ်းယူ၍အရှင်မင်းကြီးဤသူကခိုးသားပါပေသည်သူတစ်ပါးတို့ဤစီးပွားဥစ္စာကိုခိုးယူတော်သူပါပေသည်ဤခိုးသားကိုအရှင်မင်းကြီးသဘောကြတော်မူရာဒဏ်ထားတော်မူပါဗျာဟုလျောက်ထားသည်ဆိုပါစို့သောကသင်မင်းကြီးကဘိုးသားယောက်ျားမင်းချင်းလူအများတို့ကိုအမောင်းတို့ဤခိုးသားယောက်ျားကိုမြဲမြံစွာသောအကျိုးဖြင့်လက်ပြန်ညှို့တုပ်၍ခยีလန်းတစ်ခုမှခยีလန်းတစ်ခုသို့ခยีမှတစ်ခုမှခยีမှတစ်ခုသို့ဝဲအသောထက်စီကိုတီးနှဲ့၍ဆောင်းယူဆိုင်နှင့်ပုတ်ကပ်ပြီးလက်မြို့ဤတောင်တို့ကားသို့ထုတ်၍ဇင်တိတို့မော်တင်၍သူခိုးသားယုံကောင်းမှုချကြကုန်မှုအမိန်တော်ထုတ်သည်ဆိုပါစို့သူအခါသင်မင်းတရား၏အမှုတန်းယောက်ျားတို့သည်သင်မင်းတရားပြောကြသည့်အတိုင်းသူခိုးသားယောက်သူခိုးသူယောက်ျားကိုမြဲမြံစွာသောကြိုးဖြင့်လက်ပြန်ကြိုးချီနှောင်ဒုက္ခပြည်လင်ဥပ္ပီတီကိုပြုလုပ်ကြ၍ခยีမာတစ်ခုမှခยีမာတစ်ခုသို့လမ်းဆောင်တစ်ခုမှလမ်းဆောင်တစ်ခုသို့ဆွဲဆောင်ရိုင်းနေပုခတ်ကြပြည်လင်မြို့ဤတောင်းကကားသို့ထုတ်၍မြို့ဤပြင်ပစင်တီတုံပေါ်ဝဲခေတ္တမြထားကြသည်ဆိုပါစို့သို့သောအထာခံရသောကုသယောက်ျားသည်ခိုးသသမားတို့အပေါ်မှာအရှင်ခိုးသသမားတို့ခဏမြဆိုင်တွားကြပါကုန်ဤမြည်ဤမြည်သောရွာဤကုန်းအရဝဲအကျွန်ုပ်၏ဆွေမျိုးရှိကြပါသည်အကျွန်ုပ်၏ဆွေမျိုးများရှိကြပါသည်ထိုဆွေမျိုးများထံသို့သွားရောက်၍ကျွန်ုပ်မှတန်စရာရှိသည်များမှတန်ပြီးမှကျွန်ုပ်ကိုသတ်တော်မူကြပါဟုပြောဆိုတော်လီထိုခိုးသူယောက်ျားသည်ခိုးသားတို့အထံမှဆိုင်းတွားငန့်လေခြင်းကိုရနိုင်ပါမည်လောဟုမေးမြန်းတော်မူပါသည်မရနိုင်ပါအကြောင်းပါရတိရာဇင်ညမင်းတရားပြန်ကြားလျောက်ထားသောအခါပါရတိရာဇင်ညမင်းလူလူချင်းဖြစ်ပါလျက်သူခိုးသားယောက်ျားသည်ခိုးသူတို့အထာမှခေတ္တခဏဆိုင်တွား၍မိမိနေရာရွာဤကုန်းရှိရာရသို့ပြန်ခွင့်မရလင်သင်ဤဆွေမျိုးဖြစ်ကြသူဒုစရိုက်သမားတို့သည်ဤဘဝမှာသုတိပြကျွေးသေးလွန်းသည်မှနောက်ကာလဝယ်ငရဲဘုံသို့ကြာရောက်ကြသောအခါဝယ်ငရဲဒိန်းတို့အထာ၌အသင်ငရဲဒိန်းမင်းတို့အရှင်ငရဲဒိန်းမင်းတို့ခေတ္တခဏများဆိုင်တွားကြပါကုန်အကျွန်ုပ်တို့သည်လူပြည်လောကသွားဘာယာတိရာဇင်ညာမင်းတရားအားဓမ္မလွန်လောကရှိကြောင်းသုတိမာနောက်ကလဝဲပဋိသန္ဓေတည်နေနိုင်သည်ကြောင်းကောင်းမှုမကောင်းမှုကုသိုလ်အကုသိုလ်တို့၏အကျိုးတရားရှိကြောင်းကိုပြန်ကြား၍ပြောဆိုပါမည်ဟုဖွင့်ပန်းတော်လီအဘယ်မှမရနိုင်မည်မဟုတ်ကြောင်းမိန့်ကြားတော်မူပါသည်သို့ဖြစ်သောကြောင့်သင်ဤလက်ရှိနတ်ထေကအယူဝါဒကိုပယ်စွန့်လိုကြောင်းပယ်စွန့်စေလိုကြောင်းကောင်းမှုမကောင်းမှုကုသိုလ်အကုသိုလ်ကံတို့ရဲ့အကျိုးတရားရှိကြောင်းကို
ယူစေလိုပါသည်ယူပါဟု၍အရှင်ကုမာရကသပမတိသူမြတ်သည်ဘာယာတိရာဇိညမင်းတရား၏မောင်မသောမိစ္ဆာဝါဒကိုသဟဓမိကအမိရသည့်ဓမ္မလမ်းကြောင်းကောင်းမြတ်သောအကြောင်းကိုပြ၍မိမိဓမ္မဝါဒမွန်မြတ်လာသောတရားစကားကိုမမခိုင်ကြည်တည်စေတော်မူခဲ့ပါသည်အရှင်ဖျာအာယတမဒါဟုသောကုမာရကာသဝေနပုရိမဓိဝေတိပုစိတဝိသေစိတကမေနကုထကုပပုရိသဥပမာယမိစ္ဆဝါရံတိခိပိတဝါဓမ္မဝါရေတိဋ္ဌာပိယမာနေပါယတိရာဇင်ညောတတိယံပိကိရိတံသာရကပိယယံတသစ်တဝါအတ္တနောဝါရံတိဋ္ဌာပေတိကထင်ဇယသမကုမာရကတဘောဗဟဓမေနဓမ္မိစ္ဆဝါရံတိခိပိတဝါဓမ္မဝါရံပဋိဋ္ဌာပေတိပါယတိဗန္ဒေရာဇဉ်ညောပါယသမတာကုမာရကသပေနကုထာကုပေနိမုဂာပုရိသောပမာယမိစ္ဆာဝါဒံသူနေကဟိတံနေကဟိတဝါဓမ္မဝါဒေပဋိဌာပိတေသတုဋ္ဌံဝါပင်သမံဝါအတနောမိတ္တာမေစေညာတိသာလောဟိတေသမာဒိဏပင်စတိလေသာရကပရိယာယံဓာတိတဝါအတနောမိစ္ဆာဝါဒံပဋိဌာပိတိအာယသမာစကုမာရကတဘောဓာဝတိင္သဒေဝဗမာယသဇစ္ဆန္တောဗမာယသတိဒွေဟိဥပမာဟိဓမ္မပကံဒိဋ္ဌိကတံသဟဓမ္မေနသူနေကဟိတံနေကဟိတဝါဓမ္မဝါဒံပဋိဌာပိတိဒီမာနေကမေခဲ့ဖြေခဲ့သောအစဉ်ဖြင့်အရှင်ကုမာရကသဗ္ဗမထေရမြတ်သည်စင်တွင်၌နင်းမြွေနေသောယောက်ျားကိုထိုမစင်တွင်မှထုတ်၍ကောင်းမွန်စွာဘုံနှံပြတ်၌ဒီနေသောအခါထိုမစင်တွင်သောပြန်လိုသောစိတ်မရှိသောစိတ်ရှိခြင်းကိုပြဆိုသောဥပမာစကားရဖြင့်ဖော်ပြ၍ထိုမှားရင်သောမိစ္ဆာယူကိုပယ်ချပြီးလင်မံကံသောဓမ္မဝါဒကိုတည်ထောင်စေသောအခါဝေပါတိရာဇင်ညမင်းသည်လေးခြင်းမြောက်ငါးခြင်းမြောက်၌အဘယ်သို့သောအထဝထအကြောင်းယုတ်သည့်သာရကစကားကိုဖော်ပြပြီးလင်မိမိ၏အယူဝါဒကိုတည်ထားစေကြပါသနည်းအရှင်ကုမာရကသဗ္ဗမထေရမြတ်ကာလီတို့မှရင်သောအယူဝါဒကိုတရားနိလန်းဖြင့်ပယ်ချပြီးလင်အဘယ်သို့လင်ဓမ္မဝါဒကိုတည်ရစေပါသနည်းငါရှင်အရှင်ကုမာရကသဗ္ဗမထေရသည်မစင်သွင်းမင်းမုတ်သွင်း၌နှမျိုးပြည့်နေသောယောက်ျားဥပမာဖြင့်ဘာယာနိရာဇင်ညာမင်း၏အယူမှားကိုဟန္တာနှိမ့်ကွားတော်မူပြီးလင်ဓမ္မဝါဒကိုတည်စေတော်မူပြီးသောအခါဘာယာနိရာဇင်ညာမင်းသည်ရှေးဆုခဲ့ပြီသောအတိုင်းမိမိဝါဒကိုမစွန့်လွတ်နိုင်ကြောင်းတဖန်ထာလောင်း၍လျောက်ထားပါသည်မစွန့်လွတ်နိုင်ဖို့ရန်ခိုင်မာသောအကြောင်းသာရကယုတ်တိပရိယေရှိပါစဟုမေးမြန်းသောအခါရှိပါကြောင်းပြန်ပြောင်းလျောက်ထားပါသည်အဘယ်သို့ဤဟုမေးမြန်းတော်မူသောအခါโอ้อาศีกัตตะบาอีโลกเวจွนุอิชวยမျိုးရင်ชาไม่ติงกะหะဖြစ်จะတော့งาบะทีละเมธุปุคคโตติมญาสวาชิจะบาติโทตุโรสุติปะจวยเตลงงานีတော့อคาเวจွนุตวายောက်ล้วย
သာဝတိနာနတ်ပြည်သူကရောက်ရအကြောင်းဟောကြပြောကြဝါဒဖြန့်ကြပါသည်အမောင်တို့သည်လီငါပါသည်လာမြဲသောပုဂ္ဂိုလ်တို့ပင်ဖြစ်ကြပါသည်ထိုယဟန်ဘုံနာတို့၏စကားမှန်ကန်ပါမူအမောင်တို့သည်ဤလူပြည်လောကမှာစုတည်လင်သာဝတိနာနတ်ပြည်သူရောက်ကြရပါမည်အမောင်တို့သာဝတိနာနတ်ပြည်သူရောက်ကြပါလင်ဤအကြောင်းဤအကြောင်းကြောင့်လူပြည်လောကမှာတပါးသောတာဝတိန်သာနတ်ပြည်လောကရှိကြောင်းဒုတိယဘဝဝေတဖန်ပတိသန်နေဒီနေရာကြောင်းကုသိုလ်ကောင်းမှုမကောင်းမှုတို့၏အကျိုးဝိဘက်ရှိကြောင်းကိုအကျွန်ုပ်ထံပြန်ကြပြောဆိုလဲပါဟုမှားထားလိုက်ပါသည်ထိုသူတို့သည်ကောင်းမှပြီဟုဝန်ခံပြီလျင်ယနေ့တိုင်အောင်ငင်းတစုံတယောက်မျှကိုယ်တိုင်လာရောက်၍လိမပြောကြသမန်သူရလီမပြောကြကြပါဤဒီလီအကျွန်ုပ်သည်နတ္ထိကဒိဋ္ဌိအကိရိယာဒိဋ္ဌိကိုယူရခြင်းဤခိုင်လုံသောယုတ်တိသာရကအကြောင်းဖြစ်ပါသည်ဟုမိမိဝါဒကိုတီးစေသောအခါအရှင်ကုမာရကသဗ္ဗမထေရကဗာယာတိရာဇဉ်ညမင်းတို့တပြည့်ကဤရာဝေသင်ကိုပင်ပြန်၍ငါမေးပါမည်သင်နှစ်သက်သလိုဖြေဆိုနိုင်ခွင့်ရှိပါသည်ဘာယသည့်ရာဇင်းညမင်းဤလူပြည်လောကမှာအနှစ်တရားလင်သာဝတိန်သာနတ်ပြည်ဝဲတစ်နေ့နှင့်တစ်ညင့်ခေါ်သောတရက်မျှရှိပါသည်ထိုရက်ပေါင်း30မှတစ်လတလထိုလပေါင်း12လမှတစ်နှစ်ထိုနှစ်အရေအတွက်အပြင်အနှစ်တထောင်သီတာဝတိန်သာနတ်တို့ရဲ့အသက်ဖြစ်ပါသည်။သင်ဤဆွေမျိုးရင်ချမိတ်တင်ကားဖြစ်ကြသော။ပင်စသီလမြဲသောသူတို့သည်ကိုခန္ဓာပြတ်ကျွေစုတေသည်မှနောက်ကာလဝဲတာဝတိန်သာနတ်ပြည်သို့ရောက်ကြပါကုန်မည်။သို့ရောက်သောသင်ဤဆွေမျိုးရင်ချမိတ်တင်ကားတို့သည်ငါတို့သည်ဤတာဝတိန်သာနတ်ပြည်ဝဲနှစ်ရက်သုံးရက်မြတ်နတ်၌ဖြစ်သောအာယုငါးပါးကာမဂုဏ်တရားတို့ကိုခံစားပြီးနေကြဦးမည်။နေရသုံးရလွန်မြောက်မှဘာယာတိရာဇဉ်ညမင်းထံပြန်ကြကြမည်ဟုအကြံရှိခဲ့ပါလျှင်သို့သင်ဤဆွေမျိုးများဖြစ်သောသူတို့သည်သင်ထံလာရောက်၍ပြန်ကြပြောဆိုနိုင်ပါဦးမည်လား။ပြန်ကြပြောဆိုစေကားမူသင်သည်ထိုသူတို့လာရောက်သည့်အချိန်ကိုအသင်းဤမိနိုင်ပါအလားဟုမေးမြန်းတော်မူပါသည်မမိနိုင်ပါကြောင်းပြန်ပြောင်း၍ပြောကြားစေကားမူအကျွန်ုပ်တို့ကွဲလွန်း၍အချိန်အလွန်အလွန်ကြာမှပြန်ကြောပြန်ပြောင်းပြောကြားကြမည်ဖြစ်ကြောင်းကိုလျှောက်ထားပြီလင်ဟိုအရှင်ကတ္တဗအရှင်ဘုရားအာမည်သူကဒါဝတိန်သာနတ်ပြည်ရှိသည်ဟု၍၎င်းထိုတာဝတိန်သာနတ်တို့သည်ဤပုံဤပန်းအသက်ရှိဤဟု၍၎င်းမြည်သူကအရှင်ဖျားအာပြောကြပါပြီတနည်းတပည့်တော်တို့သည်အရှင်ဖျားဤပုဂ္ဂလိကစကားများဖြင့်ဒါဝတိန်သာနတ်ပြည်ရှိဤဟု၍၎င်းထိုတာဝတိန်သာနတ်တို့သည်ဤပုံဤပန်းအသက်ရှိလျားဤဟု၍၎င်းအကျွန်ုပ်တို့သည်မယုံကြည်နိုင်ကြပါကုန်ဟုပြန်ကြလျောက်ထားသောအခါအရှင်ကုမာရကတ္တပါမထေရများကဘာယာနိရာဇဉ်ညာမင်းလောကဥပမာအဖြစ်အမိဝန်းဝန်းကပင်မျက်မမြင်သူကံတယောက်သည်ရှိပါသည်ထိုမျက်မမြင်သူကံသည်အမိအဖြူအညိုအရွှေအဝါအမောင်းဒီဟုသောအစဉ်အမျိုးမျိုးကို၎င်းနက္ခတာယာလနေအစဉ်တို့ကို၎င်းသူကိုယ်တိုင်းမမြင်ရပါသူကိုယ်တိုင်းမမြင်ရသည့်အတွက်သာဝန်ကျင်ရှိသမျှတော်လူတို့ကိုအမောင်းတို့ဤလောကဝဲအညူအဖြူအမိအဝါအရွှေအမောင်းဆိုတဲ့အစဉ်အမျိုးမျိုးလက်နေနက္ခတာယာဆိုတဲ့ကပ္ပဒဇာပစ္စည်းအမျိုးမျိုးတို့သည်မရှိကြပါကုန်ထိုပစ္စည်းတို့ကိုမြင်တတ်တဲ့သူတွေမရှိကြပါကုန်အကြောင်းကကျွန်ုပ်သည်အရှိအနောက်တောင်မြောက်အရာလေးမျက်နှာကိုကြည်သောအခါသောကဲ့ပြည်သောအစဉ်မျိုးမျိုးကို၎င်းလက်နေနက္ခတာယာတို့ကို၎င်းအကျွန်ုပ်မမြင်ရပါအကျွန်ုပ်မမြင်ရသောကြောင့်သို့ဆိုအပ်ပြည်သောအစဉ်ယူပါယုံအမျိုးမျိုးလက်နေနက္ခတာယာတို့သည်မရှိဟု
ပြောကြခဲ့တော့ထိုမျက်မမြင်သူကံပြောကြသောစကားသည်မှန်ကန်နိုင်ပါမည်လို့ဟုမိမြတ်တော်မူပါသည်မမှန်နိုင်ကြောင်းဗာယသည်ရာဇညာမင်းပြန်ပြောင်း၍လျှောက်ထားသောအခါအသင်ဗာယသည်ရာဇညာမင်းအသင်သည်ပဋိသန္ဓေကပင်မျက်မမြင်သူကံနှင့်သူပါပေးစွာတကားအသင်မမြင်ရယုံဖြင့်သာဝတိန်သာနတ်ပြည်ဟု၍မရှိသာဝတိန်သာနတ်တို့သည်ဤပုံဤပန်းအသက်မရှိအသက်ရှိသည်ဟု၍မဆိုနိုင်ရမှလားဗာယာတိရာဇင်ညမင်းသင်စိတ်ထဲမှာထင်မြင်ယူဆတကဲ့သို့သာဝတိန်သာနတ်ပြည်ကိုပဂတိမန္တဆက်ခုဖြင့်ကြည့်၍မြင်နိုင်သည်မဟုတ်ပါစင်စစ်တော်ကသီလဝန္ဒကလေးရနာဓမ္မဖြစ်တော်မူကြသောယဟန်ဘုံသားတို့သည်တောတောင်ထူထားရသို့သွားရောက်ပြီလင်မမေ့မလျော့ပဲကိလေသာကိုပူပန်စေထားသောလုံလာနှင့်ရှင်းကြ၍မိမိကိုယ်ကိုကမ္မထံအာယုံ၌စွန့်လူပြီးလင်သူတော်ကောင်းတရားကိုအားထုတ်ကြပါသည်သို့သူတော်ကောင်းတရားအားထုတ်ခြင်းဖြင့်ဒိဗ္ဗစက္ခုခေါ်သောအဘိညာဉ်မျက်စိကိုစင်စေကြပါကုန်သည်ထိုသီလဝန္ဒယဟန်ဘုံသားတို့သည်ဒိဗ္ဗစက္ခုအဘိညာဉ်မျက်စိဖြင့်ဤပစ္စုပန်လောကကို၎င်းဓမ္မတွင်လောကနာရွာသူကတိကို၎င်းပေဒုက္ခတိကို၎င်းကျွမ်းမဲ့ကုန်စင်မြင်နိုင်ကြပါပေသည်ဤဆိုအပ်ပြီးသောအကြောင်းကြောင့်လေသင်ဤငါတိကဥစ္စေဒအယူမားကိုပယ်ရှား၍ဖုံးမှန်သောဓမ္မတွင်လောကရှိ၏အဝိဇ္ဇာတဏှာတိဟုသောဝိမျက်မပြတ်သေးလင်ဤဘဝမှာစုတေသောဒုတိယဘဝဝေတဖန်ပတိတန်ဒီနေရ၏ကောင်းမှုမကောင်းမှုကုသိုလ်အကုသိုလ်ကံတို့၏အကျိုးဝိပတိရှိ၏ဟုယထာဘူတသမ္မာဒိဋ္ဌိအယူကိုသင်ယူပါဟုအရှင်ကုမာရကသဗ္ဗမထီသူမြတ်သည်ဘာယာတိရာဇိညမင်းတရား၏မောင်မားသောမိစ္ဆာယူဝါဒကိုဓမ္မလမ်းကြောင်းကောင်းမြတ်သောဥပေဖြင့်ကောင်းစွာနှိတ်ကွာအသည်ကိုပြုပြည်လျင်ယထာဘူတဓမ္မဝါဒစကားကိုမာမာခိုင်ကြီးဤသို့တည်စေတော်မူခဲ့ပါသည်အရှင်ဖေဟာသာဓုသာဓုအာဟုသောသာဓုခွာအာဟုသောယံအတ္တမကုမာရကတဗောပါယတိတ်တရာဇင်ညာသတွေဥပမာယောဓာတိတဝါဥပ္ပန္နံပါပကံမိစ္ဆာဝါဒံဗာရမေနသူနေခာနေခေတဝါဓမ္မဝါဒံပဋိဌာပေတိကောင်းပါပြီစွာကောင်းပါပြီစွာငါရှင်အရှင်ကုမာရကာသဗ္ဗမထေရမြတ်သည်ပါယတိရာဇင်ညာဒါဝိန္ဒာနာတောဥပမာဒါဝိန္ဒာနာတောရေပိုင်းချဥပမာသစ္စန္တပရိသေကံပုဂ္ဂိုလ်ဤဥပမာတိဟုသောနမျိုးသောဥပမာတို့ကိုပြ၍ဖြစ်ပေါ်လာသောမာရင်သောဓမ္မိစ္ဆာယူကိုတရားသဖြင့်ကောင်းစွာနှိမ်နှင်းပယ်ရှား၍မင်္ဂန်သောဓမ္မဝါဒကိုတည်ရန်စေတော်မူပါပေ၏ထို့သောတည်ရန်စေခြင်းမှာကောင်းလာပါပေသောငါရှင်အထာပနာဟုသောဗာယာတိရာဇင်ညောသတ္ထံပိကိရိတံပါရကပရိယာယံဓတိတဝအတ္တနောဝါရံပဋိဌာပေတိကထင်ဇာယတမကုမာရကတဘောသဟဓမေနဓမ္မိစ္ဆာဝါရံသူနေကံနေကေတဝါဓမ္မဝါရံပဋိဌာပေတိသာထံဘာနာဗန္ဒီပါယတိရာဇညောသီလဝန္တိသမဏဗျာမဏိကလျာဏဓမ္မေชีวิตุกามิอมริตุกามิทุกขกามิทุกขปฏิกูลิตาตกปริยายังฑันติตวะอัตโนวาทังปฏิฐาปิติอายตมะสักกุมารกัตตโปกาบีนีอุปมายะธัมมิสาวาทังสาธัมเมนะทุนิกหิตังนิกหิตวะธัมมวาทังปฏิฐาปิติရှင်ကုမာရကာသဗ္ဗမထေရမြတ်ကဒါဝိန္ဒနာဥပမာပရိသေမမျက်စိခွဲလာသောသစ္ဆန္ဒပုဂ္ဂိုလ်ဥပမာနှစ်ခုတို့ဖြင့်ဖော်ပြ၍ဒုမာရင်သောယူကို
ပဲရှားဒီလင်မှန်ကားသောဓမ္မဝါဒကိုတည်တံစေသောအခါဝဲဘာယာတိရာဇင်ညာမင်းသည်၆ကြိမ်မြောက်လျက်ပဲသောအထဝဲထားဒါရကပရိယေကိုဖော်ပြပြီလင်မိမိယူဝါဒကိုတည်တံစေပြန်ပါသည်အရှင်ကုမာရကသဘမထေမြတ်ကလေးသို့သောဖြစ်ပေါ်လာသောမာရင်သောယူကိုဆရာသဖြင့်နှိမ့်နှင်းပဲရှားပြီလင်အဘဲသို့လင်ဓမ္မဝါဒမှန်ကားသော ဓမ္မဝါဒကိုတည်တံစေခဲ့ပါသည်ငါရှင်။ဘာယာတိရာဇိညာမင်းသည်၆ကြိမ်မြောက်၌ဩဝရှင်ကုမာရကသဗ္ဗဣလောကဝေဝီလာရှိသောကောင်းသောအကျင့်ရှိသောယဟန်ဘုံနာတို့ကိုအကျွန်ုပ်ဒိဋ္ဌအထင်းနှင်းမြင်ရပါသည်။ထိုယဟန်ဘုံနာတို့သည်ချမ်းသာဒုက္ခကိုသာလိုရှိကြပါကုန်သည်။ ရှင်ရဒုက္ခကိုဆက်ဆုပ်ရွံရှာကြပါကုန်သည်ထိုယဟန်ဘုံနာတို့သည်အသက်ရှိခြင်းကိုသာလိုရှိကြပါကုန်သည်စုတေပြွေသေးလွန်မှုကိုအလိုမရှိကြပါကုန်ထိုယဟန်ဘုံနာတို့ကိုမြင်သောအခါအကျွန်ုပ်ဤသို့အကြံဖြစ်ပါသည်အကယ်၍ဤသီလရှိသောကောင်းသောအကျင့်ရှိသောယဟန်ဘုံနာတို့သည်ဤဘဝမှာစုတေပြွေသေးလွန်သောကာလဝယ် သူကတိဘုံဘဝတို့ရောက်ကြမည်အဖြစ်ကိုစင်စစ်ဧကံသိကြမည်မှန်ပါကဤယဟန်ဘုံနာတို့သည်မိမိကိုယ်ကိုမိမိဓာလနှင့်ဖြင့်သာဖြာ၍တော်၎င်းအစိတ်ကိုစားသောက်၍တော်၎င်းလွယ်ကျွချာ၍တော်၎င်းကံပါးပြမှာခုန်ဆင်း၍တော်၎င်းတဏှိဤသောဥပ္ပေဖြင့်မိမိကိုယ်ကိုမိမိတို့တတ်ကြပါကုန်မည် ယခုမှမူဤယဟန်ဘုံနာတို့သည်တမလွန်လောကသို့ရောက်သောအခါမိမိတို့ချမ်းသာရမည်အရေးကိုမမြင်နိုင်ကြသည့်အတွက်မိမိတို့ကိုယ်ကိုမိမိတို့မသာဖဲမသေးစေပဲရှိကြသည်။ဤမည်သောအကြောင်းသည်လေအကျွန်ုပ်၏နာတိကာဒိဋ္ဌိဥစေရဒိဋ္ဌိကိုယူရခြင်း၏ခိုင်လုံသောအကြောင်းတရားဖြစ်ပါသည်ဟုလျောက်ထားသောအခါအရှင်ကုမာရကသဗ္ဗမထေရ်မြတ်က သို့တည်းကဘာယာတိရာဇင်ညသင်ကိုဤရာဝဲဥပမာအားဖြင့်ပြဆိုပါဦးဟ။ရှင်း၌ဖြစ်ခုအကြောင်းတူကားဘုံသားတယောက်အဇနီးနှစ်ယောက်ရှိပါသည်။ထိုဇနီးနှစ်ယောက်တို့တွင်တယောက်သောဇနီးမှသာသမီးထွန်းကားခဲ့ပါသည်။သားယောက်ျားတယောက်ထွန်းကားခဲ့ပါသည်ထိုသားယောက်ျားအသက်၁၂အရွယ်ရှိသောအခါ အချာဇနီးတရားဝဲကိုဝန်အရင်အမှရှိခဲ့ပါသည်ထိုအချိန်မှာပင်ထိုပုံနာစုတိပြွေသေးလွန်၍သွားပါသည်ထိုအခါအသက်၁၂ဆနှစ်နှင့်အရွယ်ရောက်ပြီသောပုံနာလူလင်ငယ်သည်မိထွေးချမ်းသူသွားရောက်ပြီလျှင်အိုအရှင်မဤအိမ်မှရှိသည်များသောရွှေငွေဥစ္စာယတနာတို့သည်အလုံးစုံအကျွန်ုပ်၏ဥစ္စာဖြစ်ပါသည်အကျွန်ုပ်တို့၏ဥပဒေစည်းမြင့်အရ ထိုရွှေငွေပစ္စည်းဥစ္စာယတနာတို့သည်အရှင်မ၏ဥစ္စာလုံးဝမဟုတ်နိုင်ပါ။ဖခင်၏အမွေအနှစ်ကိုအကျွန်ုပ်အားပေးပါဟုပြောပါသည်။ထိုအခါထိုပုံသေးမှာကအမောင်းငါမွေးဖွားယုံကာလတိုင်အောင်ဆောင်ဆိုင်ပါ။အကယ်၍သားယောက်ျားမွေးဖွားပါလင်ထိုသားယောက်ျားအားလီအနှဲအကျင့်ပေးရပါလိမ့်မည်။အကယ်၍သမီးမိန်းမမွေးဖွားသည်ဖြစ်ပါမူက သောသမီးမိမသည်သင်၏အသုံးအဆောင်အလုပ်ကျွေးပင်ဖြစ်ပါသိမည်ဟုပြောပါသည်။၂ကြိမ်မြောက်လိထိုးတငယ်သည်တောင်မြေတောင်းပါသည်။၃ကြိမ်မြောက်တောင်းသောအခါထိုပညာမဲ့သောပုံလေးမှသည်ဓာလက်နှင့်ကိုယူဆောင်၍ငါသည်ယောက်ျားကိုတော်၎င်းမိန်းကလေးကိုတော်၎င်းမြည်သည့်အရာကိုဖွားမည်ကိုသိတာအောင်ဖွားသိမည်ဟု ဧရာတိုက်ခန်းသို့ဝင်ရောက်ပြီလင်မိမိဝမ်းတိုက်ကိုရာဖြင့်ပေါက်ခွဲပါတော့သည်ဤနည်းဖြင့်ထိုမလိမ္မာလာသောဘုံနေမှသည်မိမိကိုယ်ကိုယ်၎င်းအသက်ကိုယ်၎င်းဝန်းနှံမှရှိသောကိုယ်ဝန်းကိုယ်၎င်းလုံးစုံသောစီစဉ်ဥစ္စာယရဏနှစ်တို့ကို၎င်းပြည့်စည်သည်ဘာယာတိရာဇိညာမင်းသင်သည်လိနီလမကြ အယောနီသောမနတိကာရဖြင့်သမလွန်လောကကိုရှာမိလို့ရှိလင်ဒီပုံနေမှမလိမ္မာသူကဲ့သို့ပင်အကျိုးမဲ့ပျက်စီးခြင်းတို့ရောက်ပါလိမ့်မည်။ဘူပါယတိရာဇိညာမင်း
ဒီလာကြည့်တော့ရဟန်းဘုံနာသူတော်ကောင်းတို့သည်မရင်မကျက်အချိန်မကြသေးတော့ဤယူပကာယကိုခန္ဓာကိုယ်တစ်စုံတစ်ခုမကောင်းသောမိစ္ဆာပြောကလုံးလာဖြင့်ပြည့်စေပြုံးတည်စေကြသည်မဟုတ်ပါဤခန္ဓာကိုယ်စုတည်ခြင်းကိုသာလင်းဆောင်ဆိုင်ခံလွင့်၍နေကြပါသည်ညာရှိရဟန်းဘုံနာတို့ကာလရှိလျားစွာဒီနေခြင်းဖြင့်ပညာရှိဖြစ်သောရှင်လူအများတို့ကုသိုလ်တရားအကျိုးတရားပွားများကြပါသည်ဤစွာပြီသောအကြောင်းကြောင့်လေအသင်ပါယသိရာစဉ်ညာမင်းဤမကောင်းလှသောဥစေတဒိဋ္ဌိနတ္ထိကဒိဋ္ဌိအယူမှာကိုပယ်ရှားရွေဟုံမှန်းကြနာရတာဘုဒ္ဓဖြစ်သောဓမ္မလွန်လောကရှိသည်အဝိဇ္ဇာတဏမပြသေးလင်ဒုတိယဘဝဝေတဖန်ပတိတန်တိတိနေရသည်ကုသိုလ်အကုသိုလ်ကံဤအကျိုးရှိသည်ဟုကမ္မတကတဉာဏ်ပညာဒိဋ္ဌိကိုအသင်ပါယသည်မင်းတရားယူပါဟုအရှင်မာကုမာရကသပမထေသူမြတ်သည်ပါယသည်ရာဇဉ်ညာမင်းဤမောင်မသောမိစ္ဆာယူဝါဒကိုဓမ္မလမ်းကြောင်းဖြင့်ပယ်ရှားနှိပ်ကွက်တော်မူပြီလျှင်ဟုံမှန်သောယထာဘုဒ္ဓဓမ္မဝါဒစကားကိုမမခိုင်ကြီးတည်စေတော်မူခဲ့ပါသည်အရှင်ဗျာသာဓုသာဓုအာဟုသောသာဓုခောအာဟုသောယံအာသမကုမာရကတဗောကာဗီနီဥပမန္တပေတဝါတမိတ်သာဝရံတိကိပိတဝါဓမ္မဝါရံဒိဋ္ဌာပေတိကောင်းပါပြီစွာကောင်းပါပြီစွာငါရှင်အရှင်ကုမာရကတဗမထေရမြတ်သည်ဘုံဆောင်မိမ့်ဥပမာကိုဖော်ပြ၍တော်မာရင်သောမိစ္ဆာယူကိုပယ်ရှားပြီလင်မင်္ဂန်သောဓမ္မဝါဒကိုတည်ရန်စီတော်မူခဲ့ပါပေ၏ထို့သောမင်္ဂန်သောဓမ္မဝါဒကိုတည်ရန်ဟောပြောပြသခြင်းသည်ကောင်းလှပါပေစွာငါရှင်အထပနာဟုသောပါယတိရာဇဉ်ညောတတမံပိကိရိတံဓမ္မကိရိတံသာရကပရိယာယံဓတိတဝါအတနောဝါရံဒိဋ္ဌာပေတိကထင်းဆာယသမကုမာရကသဘောဓမ္မိစ္ဆာဝါရံဖရမေနသူနေခာနေကေတဝါဓမ္မဝါရံပဋိဌာပေတိဘာဓမ္မဘာနာဗန္ဒီပါယတိရာဇဉ်ညောဂုံမီယံဘက်ခိဗိတဝါမာရိတာပုမာရိတာပုရိတံသာဒကပရိယာယံဓာတိတဝါအတနောဝါဒံပဋိဌာပေတိအာယသမာသကုမာရာကသဘောသုပိနကုပမာယဓမ္မိစ္ဆာဝါဒံသာဓမ္မေနသူနေကဟိတံနေကဟိတဝါဓမ္မဝါဒံပဋိဌာပေတိရှင်ကုမာရကသဗ္ဗမထေမြကဘောသာဝိမဥပမာကိုပြ၍ထိုမှရင်သောမိစ္ဆာယူကိုပယ်ရှားပြီးလင်မင်္ဂန်သောဓမ္မဝါဒကိုတည်ရစေသောအခါဝယ်ပါယတိရာဇဉ်ညာမင်းသည်ခொနှစ်ကြိမ်မြောက်လီအဘယ်သို့သောအထောက်ထားသာရကပရိယေစကားကိုပေါ်ပြပြီလင်မိမိယူကိုတိတံဇေပြံပါသနီရှင်ကုမာရကသဗ္ဗမထေမြကာလီတို့မှရင်သောမိစ္ဆာယူကိုတရားသဖြင့်အဘယ်သို့လင်ပယ်ရှားနိုင်နေ၍မင်္ဂန်သောဓမ္မဝါဒကိုဘယ်သို့လင်တိတံဇေခဲ့ပြံပါသနီငါရှင်ဒါဒီယံဘာနာဗန္ဒီမာယာတိရာဇဉ်ညောအတနောမိတာမိစေညာတိသာလောဟိတေသူစရိတသမင်္ကိနောကာလံကတိသာရကပရိယာယံသတ္တဝါအတနောမိစ္ဆာဝါဒံပဋိဌာပိသိအာယသမာသကုမာရကသဘောဘူထကုပေပတိတာပုရိသောပမာယတံမိစ္ဆာဝါဒံသာဓမ္မေနသူနေကဟိတံနေကဟိတဝါဓမ္မဝါဒံပဋိဌာပိသိထောသောအရှင်ကုမာရကာရဝါကမိစ္ဆာဝါဒကိုဖြစ်ခြင်းသောအခါဝယ်ပါယတိရာဇဉ်ညသည်သုံးငြိမ်မြောက်လီထဆင်း၍အဘယ်သို့သောအကူအကားထဝထသာရကပရိယေစကားကိုညွန်ပြပြီလင်မိမိ၏ယူဝါဒကိုတည်တံအောင်ပြောဆိုပြန်ပါသနီအရှင်ကုမာရကသဗ္ဗမထေမြကာလိထိုမှားခြင်းသောယူဝါဒကိုအကြံယုတ်တိအခြေမြင့်နှင့်တကားခိုင်လုံစွာပိုင်မနိုင်နိုင်နိုင်နှင့်ပြီလင်မင်္ဂန်သောဓမ္မဝါဒတရားများကိုတည်တံစေတော်မူခဲ့ပါသနီငါရှင်
جوديا جيميا وشين كمالا كتبا ماتيدا ما وادا زغا من جا دومو دي دي دومو دو كاكالا ويم من جا دومو دي دي دومو جي دي ناو كاوي بايا دي رازينيا من دي دي شيني ادو ميمي ايوغو مسوني نان جاون تالون يلي او تابا دي توقع شين كمالا كتبا كاما يو ناين بي دون أجاؤن شبا دلو ميميا نوكا شبا جاؤن بيان جاوي ليو تابا دي تو أجاؤن عبادو نيهو بايا دي من ديا غوشن كمالا كتبا دي ميميا نومو با دي توكا بايا دي من ديا غا أشين كمالا كتبا إلو بي لوكا وي جنو إسوي ميو ين چا ميدن هابش جادو بانا دي بادا أساشي دو دوسي ما شاون شاوي دوسي اي ديا غو بواميا آتو لشي جادو دو دي မြားစွာပင်ရှိကြပါသည်ထိုသူတို့သုတိပြကြွေသေးကဏိခါကာလဝဲကျွန်ုပ်သည်ထိုသူတို့ထံသွားရောက်၍အမောင်တို့ဤလောကဝဲအချို့သောယဟန်ဘုံနာတို့ကသူစရိုက်တရားကိုလိုက်စားကျင့်ကြံပွားများအားထုတ်သောသူတို့သည်သုတိပြကြွေသေးလွန်သည်မှနောက်ကာလဝဲသူကတိနတ်ရွာတို့ရောက်ရသည်ဟုပြောကြဟောကြပါသည် အမောင်တို့သည်လူသရိုက်တရားကိုပွားများသောသူတို့ပင်ဖြစ်ပါသည်အကယ်၍ထိုယဟန်ဘုံသားတို့စကားမှန်ကန်ပါမူအမောင်တို့သည်ဤဘဝမှာသုတိပြကြွေသေးလွန်ခဲ့လျှင်နတ်ပြည်သို့ရောက်ကြရမည်ဖြစ်ပါသည်အကယ်၍အမောင်တို့နတ်ပြည်သို့ရောက်လျှင်ငါထံသို့ပြန်ရောက်၍ဤမိသောအကြောင်းကြောင့်နတ်ပြည်လောကရှိကြောင်း ဇူတီဒီမနောက်ကလာဝဲဘဝပတိသန္တိတဖန်ဒီနေရကြောင်းကောင်းမှုမကောင်းမှုတို့ရဲ့အကျိုးဝိပ္ပရှိကြောင်းပြန်ပြောင်း၍လျှောက်ထားကြပါလေအမောင်တို့သည်ကျွန်ုပ်ရဲ့အယုံကြည်အားဆုံးစိတ်ချရာဆုံးပုဂ္ဂိုလ်တို့ဖြစ်ကြပါသည်အမောင်တို့မြင်သမျှတွေ့သမျှသည်ကျွန်ုပ်ကိုယ်တိုင်မြင်ရတွေ့ရသည်နှင့်ထမ်းမြမချဖြစ်ပါသည်ဟုမှာကြားလိုက်ပါသည် ဘုကတို့ကျွန်ုပ်၏ဆွေမျိုးမိသင်အားတို့သည်ကောင်းပါပြီဟုဝန်ခံပြီကွယ်သွေးကွယ်လွန်၍သွားကြပါသည်သို့ကွယ်လွန်၍သွားသည်မှာစား၍ယနေ့တိုင်ကြပင်တခါမြကျွန်ုပ်ထံသို့ကိုယ်တိုင်လ ీల ရောက်၍မလျောက်တာဓမ္မံသူ၍လီမလျောက်တာပဲရှိကြပါသည်ဤအကြောင်းကြောင့်လေအကျွန်ုပ်၏နတ်ကြီးကအယူဝါဒဥစေတအယူဝါဒကိုလက်မလွတ်နိုင်ပဲရှိပါသည်ဟုမိမိဝါဒကိုတည်စေသောအခါအရှင်ကုမာရကသဗ္ဗမထေသူမြတ်ကသို့တပည့်ကပါရသည့်ရာဇင်ညမင်းသင့်အာနာဥပမာတစ်ခုပြောကြပါမည်ဥပမာဖြင့်မင်းဤလောကဝယ်ပညာရှိသောပုဂ္ဂိုလ်တို့သည်ဆိုလိုသောအနှင့်အဓိပ္ပာယ်ကိုအကျယ်တဝန့်သိနိုင်ကြပါသည်ဤလောကဝယ
ဒီမှာယာတိမင်းတရားကမင်းချင်းယောက်ျားတို့ကိုအမောင်းတို့ဤမစင်တွင်ပင်တွင်ဝဲကြွေနေသောယောက်ျားကိုထုတ်ဆဲကြပါကုန်ထုတ်ဆဲပြီးလင်မစင်ညေကြီးတို့ကိုဆေးကြောတုတ်ပင်ညပြီးလင်ဤသူဤကိုခန္ဓာဝဲရှိသမျှသောရှာမင်းမုန်းစိတ်တို့ကိုပဲဖြတ်ပြီးလင်မွန်းမြတ်သောပန်းမန်းမွန်းမြတ်သောနန္တာအဖို့ထိုက်တန်လှစွာသောအဝတ်အစားတို့ကိုပေးကြပါကုန် အဝဇာတို့ကိုပေးပြီလင်ပြတ်သမ္မအထက်သို့တင်း၍အာယုံငါးပါးကမကုန်တရားဖြင့်ဤရောက်ကြအဖြစ်ပြောကြပါကုန်ဟုအမိတ်အမိတ်နောမသာတိဆိုပါစို့ဒုက္ခသင်မင်းတရားဤမင်းခါရောက်ကြတို့သည်အသင်မင်းတရားမိမ့်မာသည်မင်းကြသည်အတိုင်းထိုမစင်တို့ဝဲကြရောက်သောကြရောက်၍နေသောယောက်ျားကိုထုတ်ဆဲကြ၍အညစ်အကြေးကင်အောင်သုတ်သင် ရေမှုစေကြောကြပြီလင်ဆောင်းမှုစေကိုပြင်းစင်၍အဖို့ထိုက်တန်းလာစွာသောပန်းမန်းအစင်စာနန္တာတို့ကိုဆင်မြန်းလိမ့်ကြပြီလင်အဖို့ထိုက်တန်းစွာသောအဝတ်တို့ကိုဝေယုံစေ၍ယတ္တမတက်သို့တင်ပြီလင်အာယုံငါးပါးကမကုန်တရားတို့ဖြင့်ပြောပါစေသည်ဆိုပါစို့တို့ယတ္တမတက်ဝဲလွန်စွာလွန်စွာတင့်တဲစံပဲ၍နေရသော อายุงาบาทุဖြင့်တင့်တဲစံပဲ၍နေရသောထိုယောက်ျားဤစိတ်ဝဲနောက်ထပ်တဖန်မစင်ပင်တွင်းတို့သစင်းလိုသောစိတ်များဖြစ်ပါဦးမည်လားဟုအမိမြန်သောအခါမဖြစ်နိုင်မှာကြောင့်ပြန်ပြောင်းလျောက်ထားပါသည်ရှုထိုကာရှင်ကုမာရကတပ္ပကတဖန်ဆက်၍
ညာတော် မင်းကြီး ထို အတူပင် လူပြည် လောက လူတို့၏ အနတ်ငါ ဒါဝတိန်ငါ သတုမာတဲ့ ဒါဝတိန်ငါ အစရှိသော နတ်တို့ အဖို့ရာမှာ ယူဇနာတရားငါ ပင် မကောင်းသော ယနတ် လိုင် ၍နေပါသည် ထို့သို့ သတုမာတဲ့ ဒါဝတိန်ငါ အစရှိသော နတ်ပြည် လောက သို့ ရောက်၍နေသော သင်ဤဆွေမျိုး သူစိရိုက် သမားတို့သည် လွန်စွာ ဆက်ဆုပ်ရွှန်းရှားပွဲ ကောင်းလာသော ယူဇနာတရားအယတ်မှပင်နာခေါင်းတွေပြတ်လူမတ်မကောင်းသောယနံလှန်၍နေသောဤလူပြည်လောကသို့အဘယ်မှလင်လာရောက်ကြပါကုန်အံ့နီဤအကြောင်းဖြင့်လိသင်ဤမိစ္ဆာဝါဒနတ်တိကအယူကိုပယ်ရှား၍သံမဝါဒကုသိုလ်ကောင်းမှုတို့၏ကုသိုလ်ကောင်းမှုအကုသိုလ်မကောင်းမှုတို့၏အကျိုးရှိမှုလူပြည်လောကနတ်ပြည်လောကမြတ်ပြည်လောကအစရှိသောတမလွန်လောကရှိမှုဟူသော ธรรมาเดชิอายุโกอยู่บาหุอศีลกุมารากัตตปะมะติตุญญะติยะถาภูตะห่มมันโธธรรมะอาจารย์โกปะ่ฤมัยสาวาทะโกหนิ่งนิ้นดอมุปีเลมังกันโธธรรมวาทะสกาเตยาโดญะโกมัมมาไขจีดีเสดอมุแก่บาติยะศีลพะยา